တူနီယာအကဘယ်လိုကြောင့်ကားရလဲဆိုတာလေးကိုနည်းနည်းလေးပြောပြချင်ပါတယ်ကျွန်တော်တုံးနေတကူမှာတွေ့ခုမှာပါဒီတုံးငကားကလိုပဲကျွန်တော်ရှာတူနီယာကလည်းကျွန်တော်မင်္ဂလာရှိတဲ့အချိန်ခါမှာကျွန်တော်မင်္ဂလာယူတဲ့အနေနဲ့ကားပြချင်ဖြစ်ပါတယ်နည်းနည်းလေးလက်ခုပ်တူရောငါတူနီယာနည်းနည်းကြောက်နေပါတယ်ခင်ဗျာမကြောက်ပါနဲ့လို့လာပါလာပါပြောပြောရှိရှိကားတမဲ့ဒူနီယာတော့ရောက်လာပါပြီအာဒါတော့ဒူနီယာဒါပထမအဆုံးအချိန်ဒါအားလုံးကိုရည်ရည်နဲ့နှုတ်ခွန်းဆက်တာခြင်းဖြစ်ပါတယ်အားလုံးကိုအယူဖိုက်တဲ့အနေနဲ့အယူလို့ထားပါတယ်ဆိုရင်သဘောမျိုးဖြစ်ပါတယ်ခင်ဗျာအဲတိုနီယာတမီးနဲ့ပြောလာပါခင်ဗျာဖက်လေးဂျိုးလေးကညာခိုးမလားမသိပါဘူးခင်ဗျာ
่แม่สุชิมิเราโดนและขาดไปแบบนี้ที่ก็สุชิมิเนี่ยยี่โก้หน้ามาเลยกูเส้นเปลี่ยนจังมาช่างอาชีพนั่นจะมาเลยยังได้สุดยอดจะพูดอะไรมาเลยอ๋อยูดอ่ะไอ้กูเนี่ยเดี๋ยวเปลี่ยนชื่อเนี่ยมาเลยสุดท้ายไปเดี๋ยวย่อเราอีกแล้วตัวนี้อ่ะสุดที่อยู่ย่าเราไอ้ตัวเจ้าชูไปเปลี่ยนชื่อเนี่ยมาเลยครับเนี่ยThank you.
ကျေးဇူးကြီးပြီပွဲချင်းမရေးကော်မတီမှာတွင်ကိုမန်ကျော်ကကျေးဇူးတင်စကားပြောကြရင်ပြေးကြတော့ရှင်ဆိုင်းနီချီဘီရမာလမ်ပိုဆိုဇူမင်းဇိုကနော်မီနာဆန်အရီယတ်ဂိုဇိုင်းမတ်စတာでは最後に本日の自己委員会の舞長さんから皆様に感謝の言葉と閉会の言葉を述べさせていただきます。舞長さんよろしくお願いします。64年の日本人が今見るで表彰年間が日本人が要請が来て私たちの表彰は台南に来るအားလုံးဒီခါနာမတယောက်ကြည့်ကိုရအားလုံးကိုကျွန်တော်ချင်းမရေးကုန်ပေါ်စားအထူးပဲကျေးဇူးတင်စီပါကြောင်းပထမဆုံးပြောကြားပေးပါတယ်။အစတဲမှာဒီခါနာမှာပို့အဝေးမြန်မာမိုင်ပေါင်းများစွာလို့ပြီးတော့မှအထူးအတော်အဖြစ်ရောက်ရှိလာတဲ့ ALD Exile Naika ဝေယောတနာဦးဆရာဦးကမောင်ကြီးပါလေ။ကျွန်တော်တို့အထူးပဲကျေးဇူးတင်စီပါကြောင်းပတ်သက်ပြီးပြောကြားပေးပါတယ်။ဒီခါနာဖြစ်ပြအောင်ပူပေါင်းပါဝင်ခဲ့ကြတဲ့ဖွဲ့စည်းအတီတီမှပုံပုံများတာဝန်ရှိသူများလည်းပေါ့ကဒီခါနာဖြစ်မြောက်အောင်ငွေအားလူအားချိန်ပေးပြီးပါဝင်ခဲ့ကြတဲ့ညီကိုတွေကိုလည်းကျွန်တော်တို့ကျင်းပရေးကုမ္ပဏီကိုစားသူပဲကျေးဇူးတင်မှာကြောင်းမှတ်တမ်းလေးပြောကြားလိုပါတယ်။အစက်ထဲမှာဒီခါနာမှာကျွန်တော်တို့တော်လွာပြဖို့ကြတဲ့မြန်မာနိုင်ငံဒီမိုကရေစီကိုအပိတ်ထောက်ခံတဲ့ဂျပန်မှတ်သမားဖွဲ့ရောနေဇာဒီကမှာချိန်ဆိုင်နေကြတဲ့ကျွန်တော်ဒီမိုကရေစီအားစုတွေအားလုံးရောသူပဲကျေးဇူးတင်ပါတော့ဆောစားလိုပါတယ်။သူတို့ဒီခါနာမှာအထူးစီစဉ်ပြရည်နဲ့ပြည်တွင်ကနေခက်ခက်ခက်ခဲဒေါ်အောင်ဆန်းစုကြည်ရဲ့ရုပ်တံအမှားစကားနဲ့သူဦးဝင်းတင်ရဲ့လူကအမှားစကားလေးကိုဒီပို့ပေးလာတဲ့မလီလီရောဒီအမှားစကားပြောချပေးတဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးလူသားခေါင်းဆောင်ဒေါ်အောင်ဆန်းစုကိုပါကျွန်တော်တို့ဒီဂျပန်နိုင်ငံမှာကျင်းပတဲ့ဒီပြည်တော်စုနေခါနာဂျီမိုင်းကွန်မြူနီကိုစားအထူးပဲကျေးဇူးတင်ပါပြောကြားလိုပါတယ်ဆက်လက်ပြီးတော့မှဒီခါနာမှာသတင်းမီဒီယာနဲ့တကွာနိုင်ငံအသီးသီးကိုထုတ်လင်းပြသွားကြတဲ့သတင်းမီဒီယာညီကောင်မောင်မများဦးလေကျွန်တော်တို့ဂျီမိုင်းကွန်မြူနီကိုစားအထူးပဲကျေးဇူးတင်ရှိပါကြောင်းမှတ်သားပြီးပြောကြားလိုပါတယ်ဆက်လက်ပြီးတော့မှမပြီးဆုံးသေးတဲ့ကျွန်တော်တို့တာဝန်နေတကယ်စစ်မှန်တဲ့ပြည်တော်စုတစ်ခုတည်ဆောက်နေတဲ့အထူးညီညွတ်နဲ့ဆက်လက်ကြိုးစားလို့ကြပါစို့လို့တိုက်တွန်းပြောကြားလိုပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်